အောင်စားပြိုင်ပွဲတွေကရည်စရာခိုက်တက်များအားလုံးမင်္ဂလာပါခင်ဗျာဘာမဆန်းပြားကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါလိမ့်အောင်စားပြိုင်ပွဲတွေကိုကြည့်ရတာကြိုက်ကြတဲ့အကြောင်းရင်းကဘာဖြစ်မလဲဆိုတာခံမှန်းခက်ပြီးဒကာလီကင်မရာတွေကနေရည်စရာကောင်းတဲ့ခိုက်တက်တွေကိုရယူမိကြလို့ပဲဖြစ်ပါလိမ့်ဒီဒီမှာတော့အောင်စားပြိုင်ပွဲမျိုးစုံကရည်စရာကောင်းတဲ့ခိုက်တက်တွေကိုစူးစီးထားပါလိမ့်ခင်ဗျာကဲအားလုံးကြုံစားလိုက်ကြအောင်ပါကိုကိုကိုပြန်သွင်းတာတွေကစိတ်ဝင်စားစရာကောင်းတဲ့ဖြောပြေးတခုဆိုပေမဲ့ကြည့်ရတာနာကျင်စရာပါပဲဒါမဲ့ဒီကိုကိုကိုပြန်သွင်းတာကတော့အဆိုးဆုံးတစ်ခုဖြစ်ပါလိမ့်မယ်ဂုံးမွေအောင်ကာကွယ်ရတဲ့သူကကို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 ပြန်သွင်းမိတာဆိုတော့ဒီလူတို့အတော်ရင်နာစရာပါပဲခင်ဗျာဒီပြင်သစ်ကိုသမားဘလို့တောင်ဘောလုံးကိုပြစ်ဖို့စူးစားလိုက်လဲဆိုတာမှတွေးတက်ပေမဲ့သူ့အတွက်တော့ဒါအိမ်မဆိုးတစ်ခုဖြစ်နေတော့မှာပါနောက်ဆုံးချိန်လေးမှာသူ့အနေနဲ့ဂိုးတဲ့မွေအောင်ထိန်းလိုက်နိုင်တယ်လို့တွေးမိသွားတယ်ထင်ပါလိမ့်တကယ်တော့ဒါကမျောလင်းချက်တက်တက်တာဖြစ်ပြီးအတိအကျကိုကိုကိုပြန်သွင်းမိသွားပဲဖြစ်ပါလိမ့်အောင်စားမှာကိုယ့်ရဲ့ရမှတ်တွေကိုဆုံးဖြတ်ပေးနိုင်တဲ့သူတွေကိုကိုယ့်ဘက်မှာရှိနေစေဖို့ကပညာသားပါတဲ့ပြုမှုပါ။ဥမာအနေနဲ့တင်းနစ်ပြိုင်ပွဲတစ်ခုမှာဒိုင်လူကြီးကိုဘောလုံးနဲ့သွားမရမိပါစေနဲ့ခင်ဗျ။ဒါမှမတော်ဆဆိုမဲ့ရလနေတဲ့ဒိုင်လူကြီးကဆေးရုံမသွားခင်ရလိုက်တဲ့သူရဲ့ပြိုင်ဘက်ကိုဆီမီဖိုင်နယ်ရောက်ရှိသွားကြောင်းကြေညာသွားပါလိမ့်။အနည်းဆုံးတော့ဒိုင်လူကြီးရဲ့အောက်မှာရက်နေတဲ့ကောင်လေးကိုမထီသွားတာပဲကံကောင်းပါလိမ့်ခင်ဗျ။အမားရီထဲမှာဒီလိုအမားမျိုးနဲ့ခိုက်တက်မျိုးကလည်းဖြစ်တတ်ပါသေးတယ်။ဂျွမ်ဇာကိုက MotoGP ဆိုင်ငယ်ပြိုင်ပွဲမှာအဆင့်9နေရာကိုရဖို့လမ်းကြောင်းပေါ်မှာရှိနေတော့စီးပြတ်သွားခဲ့ပါလိမ့်။ဒီလို professional ပြိုင်ပွဲတစ်ခုမှာဘလို့ဖြစ်ရတာလဲတော့မပြောတတ်ပါဘူး။ဒါမဲ့သူကတကယ်အားကစားမတယောက်ဖြစ်နေတာမဟုတ်လို့သူ့ရဲ့ Yamaha ဆိုင်ကယ်ကိုတွန်းပြီးတော့ပြိုင်ပွဲဆက်ဝင်ခဲ့တာပါ။အတော်လေးမောပန်းနေပုံရပြီမဲ့အဆုံးမှာတော့ပန်းနိုင်ကိုတော့ရောက်ရှိသွားခဲ့ပါတယ်ခင်ဗျာ။အားကစားပြိုင်ပွဲတွေမှာမထင်မှတ်ထားတဲ့ယာတွေကိုအများတန်းမျောလင်းထားရပါလိမ့်။ဒါမဲ့ဒီတစ်ခုတော့ဘယ်သူမှတွေးမိထားမှာမဟုတ်ပါဘူး။ဒီတက္ကသိုလ်အပြေးသမားကမိသား600ပြိုင်ပွဲမှာအနိုင်ရဖို့တေးချာနေတဲ့အချိန်မှာဂျိုးတစ်ချောင်းကသူ့ခြေောက်ကိုလာတွေ့မိသွားပါလိမ့်။သူ့ရဲ့ခြေနေကိုတွေးကြည့်ကြည့်ပါ။တစ်စက္ကန့်တွေးမှအနိုင်ရတော့မယ့်အချိန်မှာပဲထောင်ချောင်းထဲမှာပိတ်မိသွားသလိုပါပဲ။ကံကောင်းတာကမှတ်ပေးတဲ့လူတွေကသူ့ကို final တက်ခွင့်ပေးလိုက်ပါလိ F1 ကားလေးချင်းမှုရဲ့ပထမနေ့မှာကားရဲ့အရာအားလုံးကသူ့ညာနဲ့သူစီစဉ်ကြရှိနေပြီးကောင်းကောင်းအလုပ်လုပ်ကြောင်းသိချာအောင်စစ်ဆေးတာပဲဖြစ်ပါလိဒါကတော့စစ်ဆေးဖို့လိုအပ်တာပါပဲမောင်းနေတော့မှပဲကားဘိန်းတွေကတစားစီပြုတ်ထွက်သွားခဲ့ပါလိသူတို့ကကားမှာဆိုင်းတင်းစနစ်တစ်ခုစမ်းသပ်ခဲ့ကြတာဖြစ်ပါလိဘယ်သူမှထိခိုက်မသွားခဲ့တာကတော့တော်ပါသေးတယ်ခင်ဗျာဂိုးသွင်းလိုက်နိုင်တာကတကယ်ကိုပျော်စရာပါ Karen Bullock ကဂိုးသွင်းလိုက်နိုင်ပေမဲ့သူ့ရဲ့ဂိုးကတကယ်ဂိုးဖြစ်မှန်းမဖြစ်မှန်းမတွေးတော့ပဲပြေးပြီးတော့အောင်ပွဲခံခဲ့ပါလိအတားဆီးတွေခုံကျော်သူ့ကိုရည်နေပြိတ္တာတွေကိုပွေဖတ်နှုတ်ဆက်နေကြတာပါသူအောင်ပွဲခံရတကယ်မုံမန်းသတိထားမိသွားမှအောက်ပြန်ဆင်းလာခဲ့ပါတော့လေ Professional ဘောလုံးလောကကဝင်ရောက်နိုင်မှုအခက်အခဲဆုံးတပ်မွေးဝမ်းကြောင်းတစ်ခုဖြစ်ပါလေပြိုင်ဆိုင်မှုပြင်းထန်ပြီးတော့စီးကြဒိုင်တွေနဲ့ဒိုင်လူကြီးတွေကိုတော့အကောင်းဆုံးလူတွေကိုရွေးချယ်ခန့်ထားတာပါဒါကြောင့်ဒီလိုအမားလေးတွေကပို့ပြီးတော့ရည်စရာကောင်းသွားပါလေသူလိုင်းကိုဖျန်းနေရကြည့်တော့မကြည့်ပဲဘောလုံးသမားတွေရဲ့ဖနှက်ပေါ်မှာဖျန်းသွားပြီးဟုတ်တယ်ငါလူကျင်တာဒီလိုပဲဆိုပြီးတော့သူ့ကိုသူတွေးလိုက်သေးပုံရပါလေကျောင်းအားစားပြိုင်ပွဲတွေမှာနောက်ဆုံးမှပန်းဝင်ခဲ့ကြဘူးတဲ့သူတွေဆိုဒီအပြေးသမားကိုစာနာနိုင်ကြပါလိမ့်မယ်။ဆိုဂျီလိုတူဟာလူက IAF မှာပြစ်ခတ်တဲ့အားစားပြိုင်မှုအရေးချင်းမပြည့်မီတာကြောင့်အိမ်ပြန်မဲ့စားမီတာ100အပြေးပြိုင်မှုမှာဝင်ပြိုင်ခဲ့ပါလိမ့်။မြင်တဲ့အတိုင်းပါပဲပြေးတာကသူ့ရဲ့ကျွမ်းကျင်မှုပဲ 15.66 စက္ကန့်နဲ့အပြေးသမားမှာအနည်းဆုံးစုကိုရရှိခဲ့ပါလိမ့်။ဒါမဲ့သူကနိုင်ရတဲ့သူထက်ပရိသတ်ရဲ့အားပေးချီးမြှောက်မှုတွေကိုပို့ပြီးတော့ရရှိခဲ့တာပါ။ကိုယ့်ရဲ့ပြိုင်ပွဲပေါ်လေးနဲ့စွာအောင်ဆိုင်ထားတင်ပါလိမ့်။ဒီပြေးပြိုင်ပွဲမှာအပြေးသမားနှစ်ယောက်အကျိတ်နဲ့ပြေးနေကြတာကိုတွေ့မြင်ရပါလိမ့်။ရောင်စလုံးပြိုင်နူပန်းမို့လာလာရှိပြီမဲ့အဲ့ထဲကမှတယောက်ကပန်းဝင်ကန်ဒီမှာစပိုင်ဒါမန်လို့ပြစ်ခုံပလိုက်ပါလေဒါကထင်ကြီးစရာပါပဲပြိုင်ပွဲမှာနိုင်ရရှိသွားခဲ့ပြီမဲ့စပိုင်ဒါမန်လို့တကယ်စူပါပါဝါတွေရှိမနေတာမဟုတ်လို့အတော်လေးအစ္စလန်ဝေသွားမှာတော့သိကြပါလေခင်ဗျာအောက်စားလောကအန်နီရီနဲ့ပြည့်နေပြီးအချိန်မြွေးမွေးတကောင်လို့မထင်မှတ်ထားတဲ့နေရာကနေကိုကိုလာတိုက်ခိုက်ဖို့စောင့်နေနိုင်ပါလေဒါကြောင့်အောက်စားပြိုင်ပွဲတွေမှာမျက်စိကိုပိုဖွင့်နားကိုပိုဆွင့်လာတာကောင်းပါလေဘာတွေဖြစ်လာနိုင်မလဲဆိုတာမသိနိုင်ပါဘူးဥမာကော်ဖီပူပူတစ်ခွက်ပေါ်ကိုတတ်ထိုင်မိသွားနိုင်ပါလေခင်ဗျာမင်္ဂလာနဲ့ချင်းဖြစ်ပြီးတော့အန်အောင်စရာကောင်းတဲ့ပြည့်ချက်တွေပြိုင်နေပြိုင်ပွဲရှိရင်ဒီတစ်ခုကနိုင်ရသွားပါလိမ့်မယ်။ဘတ်စကတ်ဘောချင်းကိုကာကွယ်ဖို့ကြိုးစားတာကနေမမျှော်လင့်တဲ့အဆုံးသတ်ဖြစ်သွားခဲ့ပါလိမ့်။ဂျိမ်းဖျန်းကဘောလုံးကိုအပြင်မြောက်အောင်လှမ်းဖမ်းရင်းနောက်မကြည့်ဘဲနဲ့ပြစ်ထည့်လိုက်တာကချင်းနဲ့ကိုတဲ့တဲ့ဝင်သွားခဲ့ပါလိမ့်။အမိုက်စားပြစ်ချက်ပါပဲ။ဒါမဲ့ကန်ဆိုးတာကသူ့ချင်းနဲ့သူပြန်ထည့်လိုက်မိတာပဲဖြစ်ပါလိမ့်။ကိုပိုင်အောင်စားတစ်ခုတည်းကိုဆွဲဆွဲမြဲဖြစ်နေတာကောင်းပါလိမ့်။နယူးယောက်ယန်ကီးစ်အသင်းကဘေ့စ်ဘောချင်းဝင်းအဲလက်စ်ရိုဒရီဂတ်ကိုစတူဒီယိုထဲမှာဘောလုံးလှမ်းပစ်လိုက်တာကလုံးဝလွဲသွားပါလိမ့်။ဒါကသူ့ရဲ့အမှားမဟုတ်ပဲမော်နီတာရဲ့အပြည့်နဲ့ခန်းထဲမှာဘောလုံးပြစ်ခွင့်ပြုခဲ့တဲ့ပရိုဂျူဆာရဲ့အမှားပဲဖြစ်ပါလိမ့်။ဒီလိုချိန်မျိုးမှာလိုရာကတရားဝရဲ့အမေကိုခေါ်ပြီးသူတို့ကိုအိမ်ထဲမှာဘောလုံးတွေရှောက်မပြစ်ရဘူးလို့ပြောခိုင်းပါလိမ့်။ဒါဆိုဒီလိုမျိုးနောက်ထပ်ဖြစ်တော့မှာမဟုတ်ပါဘူးခင်ဗျာ။အောင်ဆောင်သဘောကျတာလူသားတွေနဲ့မဟုတ်ပါဘူး။ဥမာမိတ်ဆွေတို့အနည်းဆုံးခွေးတစ်ကောင်နဲ့တစ်ချိန်လောက်တော့အတူဆော်ဘူးကြမှာပါ။ဒရေးဆာများစုက professional အဆင့်ကိုသွားဖို့မကြိုးစားကြပဲဘယ်သူကမှသူတို့ကိုအသိမဖွဲ့ပေးတာကြောင့်ဝေဖန်လို့လည်းမရပါဘူး။ဒီရှင်လေးကသူ့မှာအိမ်မက်တစ်ခုရှိခဲ့ပြီးဘယ်သူကမှသူ့လမ်းမှာပိတ်ရက်ခွင့်မပေးခဲ့ပါဘူး။အားလုံးထက်သူကအကောင်းဆုံးပြေးနိုင်တယ်ဆိုတာကိုတက်တည်ပြသွားခဲ့ပါလေ။အမိမသိရှိတဲ့ကောင်ရဲ့ပြည်စုံတဲ့အောင်ပွဲပါပဲခင်ဗျာ။ဒါကတဲ့ကန်တရားတို့အများကြီးဖြေသာသွားပါလိမ့်မယ်။တခါတည်းကဘတ်စကတ်ဘောစတားတွေတောင်မှစကီလန်းလေးတွေရှိမှတလွဲတွေလုံးမိတက်ကြပါလေ။နေတဲ့ဟေးစ်ကသူ့အသင်းဘောကိုသတင်းတောက်တယောက်နဲ့ပတ်သက်တဲ့သူ့အမြင်ကိုတိုးတိုးလေးလှမ်းပြောက်လိုက်တဲ့အခါသူ့မိုက်ကအတော်လေးကြေညာကိုသတိမထားလိုက်မိပါဘူး။လူတိုင်းရဲ့မျက်နှာဘောကအကြည့်တွေကိုမြင်မှသူအမားလို့မိမယ်သဘောပေါက်သွားပါလေ
သူတငယ်ချင်းတွေဝိုင်းရင်တဲ့အခါမှာလည်းရှက်ပြီးသူ့မျက်နှာကိုလက်နဲ့အုပ်လိုက်ပါတယ်ခင်ဗျာ။ပွဲလေမှာပြိုင်ဘက်တွေနဲ့အသင်းတော်တွေအားလုံးကိုမျက်စိကနေမလွတ်အောင်ထိန်းထားနိုင်ဖို့ရည်ကြီးပါတယ်။ဒါကလုံးစရာတွေများပြီးတော့ခက်ခဲပေမယ့်ဘောလုံးကိုမျက်စိအောက်ကပျောက်သွားတာကတော့လက်ခံနိုင်စရာမရှိပါဘူးခင်ဗျာ။ဘောလုံးကကင်ထားတဲ့နေရာမှာပဲရှိနေမယ်လို့ယူဆလိုက်ရင်ဒီလိုပြင်းမျိုးနဲ့ကြုံသွားပါလိမ့်မယ်။ဒီလို level မှာလေကိုမျက်စိစုံမေးကန်ချလိုက်တာကရည်စရာကောင်းလွန်နေပါတယ်။ဒီလိုကန်ပြီးတဲ့နောက်မှာတင်းလို့တဲ့လေးစားမှုပြန်ရအောင်စ조사ကန်ပြမှရပါတော့မယ်။မေးဆွေလိုလဲမကန်ခင်ပါဘောလုံးကိုအမြဲကြည့်ဖို့မမိကြပါနဲ့ခင်ဗျာဟုတ်ကဲ့ပါအားလုံးကိုကျေးဇူးထူးပဲတင်ပါတယ်ခင်ဗျာ